လာတော့20လေးခုနှစ်ရဲ့ဇန်နဝါရီလ17ရက်နေ့မှာ UFC ဖိုင်တာဖလာဗီဘန်နက်စ်နဲ့ထုတ်တရတော့မဲ့ချင်းတိုင်တိုင်လေးကျူရှူဝါပန်ဟာဒုတိယချီမာတဲ့လက်ထွန်းအနေအရှိအောင်ဖက်ဆောင်ပြမယ်ဆိုပြီးဝစ်ကျော်လိုက်ပြီးဖြစ်ပါတယ်မြန်မာ MMA လောကမှာပထမဆုံးနဲ့အောင်မြင်ဆုံးဖိုက်တာဖြစ်ရည်ထားနိုင်ခဲ့တဲ့အောင်လအဆိုင်ရဲ့ပွဲစဉ်တွေဝေးကွာနေချိန်မှာကျူရှူဝါပန်ရဲ့ပွဲကောင်းတွေဟာကျွန်တော်မြန်မာပေးသက်တွေအတွက်ချုပ်တဲ့စရာတွေဖြစ်ခဲ့ပြီးကျွန်ရှင်ခဲရတာဖြစ်ပါတယ်။ယခုဆိုရင်လည်းကျူရှူဝါပန်ဟာသူ့ရဲ့UFC ဖိုက်တာဘဝအတည်မပြတ်ပွဲစဉ်ကိုမကြခဲ့ပြီးသုံးပတ်လောက်အပြင်းထန်လေ့ကျင့်နိုင်ခဲ့တယ်
ဖက်တာနှစ်ယောက်နဲ့လုံးဝကိုမတူညီဘဲကွဲထွက်နေတယ်လို့ခရောင်းခေးအားပြုကစားတဲ့ဖက်တာမျိုးဖြစ်နေတာပါဒါကြောင့်မတူညီတဲ့ဖက်တာနဲ့တွဲဆင်ရမယ့်အချိန်မှာမတူညီတဲ့နီးစနစ်တွင်လည်းလေ့ကျင့်ပင်ဆင်နေတယ်လို့တီတောင်တဖန်ကောင်းမွန်မှုကိုလည်းအဓိကရပင်ဆင်ရမှာဖြစ်ပါတယ်ဒီနေရာမှာတစ်ခုပြောချင်တာကပြန်မဲ့ဘရာဇီးဖက်တာဟာသူအားသာနဲ့ခရောင်းခေးမှာဒါအတားမရခဲ့ဘူးဆိုရင်
ပြန်လာပါပရမချီမာစတန်ဖိုင်နဲ့တလုံးဆောင်ကစားရင်တန်ပတ်ရချင်းတွေကိုအကဲခက်ကဒုတိယချီမာသာဂရောင်းကိုခေါ်ကစားတဲ့ကစားရံတွေကိုလည်းသူ့ရဲ့ပွဲစဉ်တော်တော်များများတွေ့မြင်ရမှာဖြစ်ပါတယ်ဂျိုရှူအဘန်ကတော့အသက်လည်းငယ်သေးသလိုစင်မြန်မှုပြည့်နဲ့ကစားရတဲ့သူဖြစ်ပြီးပြောင်းလဲပြင်လဲရှိတဲ့ဖိုက်တိုင်မျိုးဖြစ်ပါတယ်. ပွဲအတွင်းသူကျွန်းစီစဉ်ထားတဲ့ဖြူအရွေလုံးဖြစ်ခဲ့ဘူးဆိုရင်တန်ဖိုင်ရဲ့အခြေအနေနဲ့အချိန်ကာကိုအကဲခတ်ပြီးတခဏအတွင်းမှာပဲဖြူကပြောင်းလဲကလက်တပြတ်ကစားနိုင်တဲ့ဖိုက်တိုင်မျိုးလည်းဖြစ်ပါတယ်. တန်ဖိုင်ကစားမောင်းကောင်းမှုကတော့ရှေ့ကထိုးသက်ခဲ့တဲ့ပွဲစဉ်တွေမှာတသက်ပြပြပြီးဖြစ်တာမို့ပြောစရာလုံးဝမထင်ပါဘူး. ဂရောင်းကိန်းနဲ့ဘီဂျီစကေးဘိုင်းမှာလည်းဘာခံမ
အသက်20နှစ်နဲ့အရွယ်ဖက်တာလေးဟာအကောင်ကိပ်ပေမဲ့အစီပြင်းတဲ့ကောင်လေးတယောက်ဆိုတာအထင်သာကြီးကိုပေါ်လွင်နေအောင်မှာဖြစ်ပါတယ်။ဒါအပြင်မြန်မာကိုစားပြုဖိုင်တာဖြစ်နေသလိုဖတ်စတော့ပြောစုံမှုအပိုင်းမှာလည်းရှယ်နေတိုင်းမှုမရှိပဲအေးဝန်းနဲ့ပြောနေဆိုနေကြဖြစ်လာသလိုယခုလည်းဒုတိယချီမာတဲ့အမောက်သိပ်ပြမယ်ဆိုပြီးကြွကြွလိုက်တာဖြစ်ပါတယ်။ လူပြန်ဆိုင်မှုပြင်းထန်လာတော့မယ်ကျွှေပိုင်ရဲ့ပွဲစဉ်ကတော့လာမချန်နဝါရီလ17ရက်နေ့မှာပဲစတင်ကျင်းပတော့မှာဖြစ်ပြီးသူကြွေးကြော်ထားသလိုဒုတိယချီမာတဲ့အပြစ်ဖြစ်နိုင်မလားဆိုတာကတော့ကျွန်တော်တို့မြန်မာပေးသက်တွေအားလုံးဆောင်မြော်ကြည့်ရှုအပိတ်ကြရမှာဖြစ်ကြောင်းဖော်ပြပေးလိုက်ပါရခင်ဗျာအဆုံးလေးကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်